အားလုံးပဲမင်္ဂလာပါညဉ့်ချင်းကင်းမင်း YouTube Channel ကနေပြီးအားလုံးကိုကြိုဆိုလိုက်ပါခင်ဗျာဟုတ်ကဲ့ဒီဗီဒီယိုလေးကတော့ကျွန်တော်တိုက်ခဲ့တဲ့ဝါပွဲလေးကိုတင်ဆက်ပေးမှာပဲဖြစ်ပါဗျဗီဒီယိုလေးမဆိုင်မှာကျွန်တော်ရဲ့ YouTube Channel လေးကို Subscribe လေးနဲ့အပ်ပေးခဲ့ကြပါခင်ဗျာဟုတ်ကဲ့ပါ Subscribe လုပ်ပေးသူတူတယောက်ရှင်းရှင်းလေးကိုကျွန်တော်အထူးပဲကျေးဇူးတင်ရှိပါတယ်နော်ဒီဝါပွဲလေးကတော့နည်းနည်းလေးထူးခြားရဗျဘယ်လိုထူးခြားလဲဆိုတော့ကျွန်တော်တိုက်တဲ့ Enemy Clan ကသူကလည်း Gaming Clan ပေါ့နော်အဲကျွန်တော်လည်းငင်းငယ် gaming ဆိုတော့ gaming clan နှစ်ခုတော့အဲ့ဒီမှာစတွေ့ရပါတော့။ Okay. ဒီ gaming clan ကနေပြီးတော့အသားရလဲဆိုတော့ကျွန်တော်တို့ဆက်ပြီးတော့ကြည့်လိုက်ကြမယ်နော်။ Okay ပါကျွန်တော်တို့ gaming clan နှစ်ခုသွားတွေ့ရပါနော်။အဲကျွန်တော်ရဲ့အပေါ်အိမ်နှစ်အိမ်ကိုတော့ 3 star မယူနိုင်ခဲ့ဘူးသူက။အောက်အိမ်ကိုတော့သူက 3 star အပြည့်ယူနိုင်ခဲ့ပါနော်။ဟုတ်ပြီနော်။အဲ့ဆိုကျွန်တော်တို့ဟိုဘက်ကိုပါကြည့်လိုက်မယ်နော်ဟိုမှာတော့ကျွန်တော်အကုန်လုံး full star ယူနိုင်ခဲ့ပြီအဲ့လာကြောင့်လည်းကျွန်တော်အချင်းနေကောင်းပါပေါ့နော်โอเคပါကျွန်တော်ဘလို့အတက်တင်နဲ့တိုက်ထားလဲဆိုတော့တစ်ချက်ကြည့်လိုက်ကြမယ်ဗျโอเคပါကျွန်တော်ဒီ tower host ကိုတော့ဟောမိုင်းနာခွင့်ချက်အတက်လေးနဲ့တိုက်တာနော်မရှိတော့ကျွန်တော် flame flame ကတုံးထားတယ်ဗျဘေးဟိုဘက်မှာတော့ကျွန်တော် flame flame ကိုစိုက်ပြီးတော့ခြားလာပြည့်နော်ဒီဘက်မှာတော့ baby dragon တစ်ကောင်နဲ့စိုက်ရှင်းမယ်ပြီးတာနဲ့ကျွန်တော်ခွင့်ချမယ်ခွင့်တော့မှာမှာခီလာ5កောင်လိုက်နော်ပြီးတာနဲ့ super upgrade တစ်လုံးထွက်လိုက်တဲ့အခါမှာတော့ကျွန်တော်တို့ ccr electro dragon ထွက်လာတယ်ကျွန်တော်တို့ race spell ပြီးတော့ပေးပြီးတော့ ccr တော့ကျွန်တော်တို့ fire spell လေးအုပ်ပေးထားမယ်ဗျဟုတ်ပြီအဲ့တော့ဆိုတော့အခုစစ်စစ်မရှိတော့ဘူးဆိုတော့ကျွန်တော်တော်လေးတော့ချင်းနေကောင်းပါပြီ။ဝင်းရကျွန်တော်တို့အဲ enemy ကင်းတဲ့ဝင်းကိုပတ်မယ်နော်။ဟုတ်ပြီ။ဝင်းမှာကျွန်တော်ကင်းချပေးထားတယ်နော်။ဟုတ်ပြီ။အဲ့တော့ဆိုရင်တော့ respect လေးဝင်းကိုပေးလိုက်ပြ။ဘာလို့ဆိုတော့ expo နှလုံးရှိတယ်ကျွန်တော်တို့ကင်းရောဝင်းရောရှိရယ်နော် enemy ကင်းရောဝင်းရော။ဟုတ်ပြီ။ကျွန်တော် respect လေး enemy ဝင်းကိုအုပ်ပေးထားရပြတွက်မှာတော့ကင်းဖက်လက်ဒီဖွင့်လိုက်ပြီးကျွန်တော်မိုင်းနာတွေစားပြီးတော့လွတ်မယ်နောက်ကမှဝါတယ်အားလုံးပြည့်တော့ကျွန်တော်ဟော့လိုက်တယ်နော်ခေအခုဆိုတော့ EK ကိုရှာလာသွားပြီဗျခေအဲတော်နေတိုးနဲ့သွားမိနေသေးတယ်ဟုတ်ပြီရှင်သာလေးမှာကျွန်တော် healing spell လေးထည့်ပြီးတော့မိုးပေးထားရပြကျွန်တော်မိုင်းနာတွေကတောင်းဟုတ်ယူပြီနော်ဟုတ်ပြီဟုတ်ရှင်သာလေးမှာ face spell လေး healing test လာအောင်အော်ပေးထားတယ်ဒီဘက်ကကျွန်တော်တို့ inferno ကလည်းကွင်းရောတော့ဆွဲမယ်ဗျာနော်ဒီကိစ္စမရှိဘူးကျွန်တော်တို့ဟိုဘက်မှာတော့အဲဝါရန်ရှိတယ်နော်ဝါရန်ဘယ်လက်ဒီဖွင့်လိုက်ပြီโอเคတော်လေးတော့အချင်းနေကောင်းပါ့ဗျာနော်ဒီဖက်ကလည်းကြီးကြီးမားမားတိတ်ပြီးတော့မရှိတော့ဘူးဗျာโอเคဖလက်ဖလက်ကပတ်ပြီးတော့ကျွန်တော်တို့ဟော့ရီထွက်လာခဲ့နော်အဲဆိုတော့တော်လေးစင်ပြေသွားတယ်Creative Inferno ကကျွန်တော်ကွင်းရုံမရဘူးနော်ခင်အဲအဲ့ဒီမှာတော့ကျွန်တော်တို့တော်လေးတော့အချင်းချင်းကောင်းပါတော့နော်ဟုတ်ပါကျွန်တော်တို့ဒါဆိုတော့နောက်ပွဲလေးဆက်သွားကြမယ်ဗျ Okay ပါကျွန်တော်ဒီ base ကိုတော့ Golden Witch တက်နဲ့တိုက်ထားပါနော်ဟုတ်ပြီ inferno ကိုကျွန်တော်တို့ line spell ၄လုံးစီနဲ့ကျွန်တော်ဖြိုမယ်ဧကပါပအောင်ဖြိုမယ်နော် okay ကျွန်တော်အဲ့ဒီမှာပဲ freeze spell ကိုမှားပြီးတော့ချမိသွားတယ် aqua spell လေးထမိုးပေးတာနော်အဲ့ဒါဆို inferno နှစ်တိုင်းလဲကျိုးတယ်ကျွန်တော်ဧကလည်းမရှိတော့ဆိုတော့တော်လေးတော့ချင်းနေကောင်းသွားဗျအဲ့ဒီမှာဒီ aqua spell တစ်လုံးထပ်ချပေးတယ်အဲ့ဒီမှာ freeze spell ကတက်တက်မဲ့အလကားဖြစ်သွားတယ်ဗျာတကယ်အဲ့ဒါဆိုတော့ကျွန်တော်တို့ golden 3ောက်အရင်စပြီးတော့ချပေးမယ်เนาะပြီးရနေနောက်ကနေပြီးတော့ waste တွေလိုက်ပေးမယ်လဲမှာ ice golden ချမယ်လောလောင်ချထည့်မယ်ခေပြီးရနေကျွန်တော်တို့ warden လိုက်မယ်เนาะအဲ site draw ရှင်းပြီဆိုမှကျွန်တော်အလဲကိုရအောင်လို့ကျင်းကွင်းထည့်ပေးထားရဗျ CC မှာတော့ super dragon ထွက်လာเนาะကျွန်တော်တို့ quantum spell လေးအုပ်ပေးထားမယ်ဒီမှာပဲကျွန်တော်တို့ warden ability ထွက်လိုက်ပြီနော်
ရိုင်းတော့စွန့်ကြတော့မရှိဘူးဆိုတာကျွန်တော်တို့ again မရှိတဲ့အတွက်တော်လေးတော့အခြေအနေကောင်းပါတော့ဟေးဘူးဆိုတော့ကျွန်တော်တို့ ice cold land တော့အလဲပါတော့ဟုတ်ပြီဟိုဘက်မှာတော့တာဟောဘက်မှာတော့ကျွန်တော်တို့ရေတီတွေသွားနေပြီနောက်မှာတော့ကွင်းနိုင်မယ်เนาะဟေးဒီဘက်မှာတော့ king pellet တွေဖွင့်ထားတယ်ဗျအိုးတာဟောကလည်းစွဲတယ်ဟေးအဲ့ဒီမှာပဲ free spell လေးတော့အုပ်ပေးထားရနော် okay အဲကျွန်တော်တောင်းဟောကွင်းမှမယ်နော်ဟုတ်ပြီ okay ဒီဘက်မှာလည်းကျွန်တော်တို့ဒီဘက်လောလေးကွင်းကိုဆွဲကြရနော်ဆွဲกว่าကျွန်တော်အဲ့ဒီမှာပဲကွင်းဘက်လက်ဒီဖွင့်ပေးလိုက်ပြဟုတ်ပြီနော်အဲကွင်းရောဒီတိုင်းဆော့တော့ကြကြတော့မခံလာဘူးဗျဒါပေမဲ့ defend တော့ဟိုဘက်မှာတော့ကျွန်တော် hidden tesla ကြီးပဲရှိတော့မနော်အဲကျွန်တော်ရဲ့ကွင်းကအဲ့ဒီမှာပဲကြောက်ပါဗျကြောက်ပါဆိုမဲ့လို့ကိစ္စတော့မရှိဘူးဒီဘက်မှာကျွန်တော်တို့အဲ goal line နဲ့ wish တွေကြံသေးရယ်နော် gain လည်းကြံသေးရယ်ဗျ okay ဟိုဘက်မှာတော့ hidden tesla အခုနဲ့ကျွန်တော်တို့ motor ရှိမယ်ပြီးရနဲ့အချက်တော့တခုပဲရှိတော့မယ်နော်ခေအချိန်အထင်လဲတော်လေးတော့လောက်တယ်ဗျာနော်ပြီးမှ free spare တလုံးပါဗျာနည်းလေးလွတ်သွားတော့နော်ခေပါဒါဆိုတော့ဒီပွဲလေးလဲကျွန်တော်အချိန်နေကောင်းခဲ့ပါနော်ဟုတ်ပြီဒါဆိုတော့နောက်ပွဲလေးဆက်သွားကြမယ်ဗျာဒီပါကျွန်တော်ဒီအင်းလေးကိုတော့ရေဒီစူပါအချာနဲ့တိုက်ခဲ့နော်ရေဒီ၃ပေါင်ချပေးမယ်စူပါအချာနောက်ကလိုက်ပေးမယ်ဗျဒီဘက်ကလည်းရေဒီ၃ပေါင်ချမယ်စူပါအချာလိုက်ပေးမယ်နော်ကျန်တဲ့ရေဒီတွေကိုအလဲမှာကျွန်တော်ထည့်ပေးထားမယ်ဒီရနဲ့စူပါအချာလေးထည့်ပေးပြီးတော့ရောလောင်ချဝါတယ် okay အဲကျွန်တော်ဤကဲပေါ်မှာတော့စကယ်လီတန်စပယ်တလုံးတင်ထားမယ်နော်ဒီဘက်မှာတော့ကင်းကွင်းထည့်ပေးလိုက်ပဲဖြစ်ပါဗျာအဲကိုယ်ဆိုအေးကတော့ရခဲ့ပြီပေါ့เนาะအဲ့ဒီမှာတော်တော်လေးတော့ချင်းနေကောင်းခဲ့တယ်ဟိုဘီစီမာတော့စူပါဒရဂွန်ထွက်လာတယ်ကျွန်တော်တို့ပွိုင်စင်လေးအိုဗေးထားမယ်ပြည်နဲ့ဝါလန်ဘယ်လက်တီဖွင့်ထားပေါ့เนาะဟိုဘက်မှာတော့အခွစ်စပယ်လေးနဲ့ကျွန်တော်တို့ဝေါ်ကိုချိုးပေးထားမယ်ဗျဟုတ်ပြီเนาะဆိုအားဆိုရင်တော့ဟိုဘက်မှာတော့စကယ်လီတန်စပယ်လေးတွေအင်ဖာနိုကိုခြားလာပေးတယ်ရိုင်းချန်ပီယံထည့်လိုက်ပဲဖြစ်ပါအောင်เนาะโอเคပွဲမှာတော့ free spell လေးအုပ်ပေးထားမယ်ဗျ ကတာရှော့နော် okay ဒီပွဲလေးကလည်းကျွန်တော်တို့ defend လည်းတိတ်ပြီးတော့မမှတ်ဘူးပေါ့နော်ဒီကနေ wall တွေကလည်းပျော်တော့လွယ်လွယ်ကူလေးပဲ3 star ပောက်ခဲ့ပါဗျ ဟောဘီကုဆိုတော့ run champion အဲကန်တော့ရခဲ့ပဲဖြစ်ပါနော်ဖြစ်ပါလားနောက်ပွဲလေးဆက်သွားကြမယ်ဗျဒီပါဒီဘေ့စ်ကတော့ကျွန်တော်တို့တာဟော15ဘေ့စ်ပဲဖြစ်ပါเนาะအဲဒီဘေ့စ်ကိုတော့ကျွန်တော်ရေဒီစူပါအချာနဲ့ပဲတိုက်မယ်เนาะဒီအဲ့ဒါဆိုတော့အရင်ဆုံးအနေနဲ့ကျွန်တော်တို့ဝေါ်တွေကိုအရင်ချိုးပစ်လိုက်ရယ်เนาะတော့ဘာလို့လဲဆိုတော့ကျွန်တော်တာဂက်ထားတာတွေကမရောက်မှဆိုလို့ဗျရေဒီ3កောင်ချမယ်စူပါအချာလိုက်ပေးမယ်ဥပမာလဲရေဒီ3កောင်ချမယ်စူပါအချာလိုက်ပေးမယ်ဗျကျန်တဲ့ရေဒီတွေကိုလဲမှာထည့်မယ်တော့လောင်ချထည့်မယ်ပြရနဲ့ဝါလန်ထည့်မယ်စိုက်ရှင်းစုကင်းကွင်းထည့်မယ်နော်ဟုတ်ပြီကျွန်တော်တို့မွန်နိုလစ်ကလည်းပြစ်တယ်ဆိုစကယ်လီတန်စပယ်လေးအဲ့ဒီမှာမွန်နိုလစ်ပေါ်မှာခြားလာပြည့်မယ်နော်ဟုတ်ပြီပြန်နဲ့ဝါလန်ဘလက်ဒီဖွင့်လိုက်ပဲဖြစ်ပါနော်โอเคနောက်ကနေပြီးတော့ရန်ချန်ပီယံလိုက်ပေးမယ်ဗျကေစစီမာရောအလက်ထရိုဒရဂွန်ထွက်လာတယ်ကျွန်တော်တို့ပွိုင်စင်လေးအုပ်ပေးထားမယ်နော်စကယ်လီတန်စပယ်လေးထည့်ပေးမယ်ဟုတ်ပြီအခုဆိုတော့ကင်းဘက်လက်ဒီဖွင့်လိုက်ပြီး free spell လေးအုပ်ပေးထားမယ်နော်ဒီဟိုဘက်မှာဟိုဘက်အင်ဖာနိုလည်း free spell လေးအုပ်ပေးထားမယ်ဗျအဲအဲ့ဒီမှာတော့ကျွန်တော် run champion ဘက်လက်ဒီဖွင့်လိုက်ပြီးရဖြစ်ပါနော်ဟေးဒီဘက်လေးကလည်းအရင်ကြီးတော့အဆင်ထောက်အောင်ဗျ defense လည်းတော့နေအောင်နော်ကျွန်တော်ကန်ကောင်းတာနဲ့တွေ့ပါတယ်ဖြေပါ
အဲခုဆိုတော့ defend တော့ကျွန်တော်တို့တိုက်ရိုက်ပြီးတော့မရှိတော့ဘူးကျွန်တော်တို့ defend တက်စာမရှိတော့ဘူးနော်โอเคတော်လေးတော့အချင်းနေကောင်းခဲ့တယ်ဗျာဒီဝါကနော်ကျွန်တော်โอเคကျွန်တော်ကန်နွန်တစ်ခုပဲဒီဘက်မှာရှိတော့မယ်နော်ဟုတ်ပြီခေပါကျွန်တော်ညစ်ကိုတွေ့ရတိုင်းပဲเนาะဒီဝါတော့ကျွန်တော်တော်တော်လေးတော့အချိန်နေကောင်းခဲ့တယ်ပြီးတော့ defend နေမမတ်တာလည်းပါတယ် wall တွေကလည်းနည်းနည်းပျော့တယ်ပေါ့เนาะခေပါကျွန်တော်ရဲ့ video လေးကိုကြက်နဲ့တက်တယ်ဆိုရင် like လေးနှိပ်ပြီးတော့ subscribe လေးနဲ့ update ခဲ့ပေါ့เนาะဟုတ်ကဲ့ပါအချိန်ပြည့်ပြည့်ကြည့်ရှု update ခဲ့ကြလဲညစ်ကိုအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်အားလုံးပဲစိတ်ချမ်းသာညစ်ကိုကျေးမှချင်းနဲ့ပြည့်စုံကြပါစေဗျကျွန်တော်နောက် video မှာပြန်လေးပါမယ်เนาะ